Those ain't the wrong, they just said men. And then that sex travel out of my teeth out there, and then that the water way. Bien ka tay gin yin ya si ko si ya ka tay gin yin ya si ko na lo se wa ki chan ya si ko me ka da de ko lo ja ya me da mo sa bai ka le we ko yin so pe le na ka lai pi na ya ka si yin yin ya sa lai de mi re ka da ba si de me ne de me da ko ja ya me ko se na pya ko se na pya Yeah.
Mitta nibbagara loke tama padu dukkhakara. Mitta dikala randehi dukkhanda buddhi dabasa. Loke madama lili komi mola loke daga bhavrana. Mitta nibbagara mitta ilu vedu parven vela mithi. Mama mada wada dreki. Luya,
the Baba da, the Niyama, Hoda, the Guha, the Yam. Take sure that the Lord has so the plan to leave him on me, the Lubio. Oh, now my Lubio, and I leave it. Yeah.
ဆုံးတယ်နော်အဲ့ဒါကတော့လူလူပြောရင်တော့ဘောကောင်းနေတာအဲ့ဒါကမှမလူတွေပြောနေတယ်တဲ့ဘောကောင်းလူသာတော့မှာအန္တန္တတောတေသဗ္ဗလယပါဠိလိတဲ့ဒုရေကံဆောဆောင်နေကြီးတုန်ကြီးဝရယံတမ်းမြှို့ရံတဲ့ဝါရိသဝတလေးခိတ်တော်ဟောကမောဂတမုပ္ပတောယေနေမနေလိဇံငါကိုကုန်းကိုဆွဲတဲ့သလိုပဲကာမဂုဏ်အိမ်မှာပြောင်းတတ်တဲ့ဒီစိတ်ကိုဓမ္မဆိုတဲ့ကောင်းကောင်းမနေလိုက်ရင်ဘာဖြစ်လဲတပြတ်ပြတ်လူနေကြတယ်ဧရဒန္တန္တိကဒုသောသဘောရှိတဲ့စိတ်ကစိတ်ကိုဒုက္ခကာမောချမ်းသာဒုက္ခမလို့ရှိတဲ့ကုလားကုံတော်မျိုးကောင်းသားမြတ်မသမီးပဲဒီမဲ့မဆုံးတတိကာမောငြိမ်းချမ်းခြင်းကိုလို့ရှိတဲ့ကုလားကုံတော်မျိုးကောင်းသားမြတ်မသမီးပဲဒီမဲ့မဆုံးတတိယံတတိပြေဓမ္မေရာထသံဝရမုညကောင်းရာဤအဲ့ဒီစိတ်ကိုဗာနဲ့သုံးမှာလေခုပြောပြီးတတိယံတတိနဲ့ဆုံးမရပဲရပါနဲ့ဆုံးမနေနေဆုံးမခေါင်းပြန်ညူတူတပြက်ပြက်ညူနေတဲ့အစိတ်နဲ့ငားနဲ့ညူနေတဲ့ဒီစိတ်ရဲ့ဖြေးစေးကတော့ဘုရားပရိသတ်ရဲ့တတိပဲဟုတ်လားတတိယမတိပဲဓမ္မယာတဆုံးမတော်မူရကုန်ရည်ဒံဒံမြေကြီးကောင်ဆုံးမခံပြီးတဲ့စိတ်တန်စိတ်ယေကြီးအောင်တတိနဲ့ဆုံးမထားတဲ့စိတ်ကဒုက္ခဝဟချမ်းသာဒုက္ခကောဆင်းရဲပြီးဟောတိဖြစ်ယေကြီးအောင်ဆုံးမထားပြီးတဲ့စိတ်ဘာကိုဖြစ်စေလဲချမ်းသာဒုက္ခကိုဖြစ်စေတယ်မဆုံးမထားရင်တော့ဒုက္ခပဲလိမ့်မယ်ဆိုတဲ့ဒိဗ္ဗေကအလိုလိုရတယ် Well trained mindသဘောလည်းရှိနေ well guided mind produce happiness and peace ဒါသာဒီဒိဋ္ဌိသင်္ခန်းထားတဲ့ဒီစိတ်ကအေးအေးချမ်းသာနေဖို့ထိုင်ဖို့ဖြစ်လာလိမ့်မယ်ဒါသမထေရသာဓဝနှလုံးပြောပြန်သူတော်ကောင်းတို့တုံမေနေတော်တည်းပြီအိမံသမိဓမ္မဝိနည်းတရားသဖြင့်ဆောဆုံးမှလည်းဘုရားရဲ့သာသနာတော်မှာဥဒ္ဒဂောဏတတိတံတောက်ကျင်တဲ့နေရင်တကောင်းတဲ့တူရွေးတည်သောလာမယပြီဥပမာတုမြတ်လို့နေတဲ့အမြဲကုန်မြန်နေတော့ဘောရံနေတဲ့ဝေကာမဂုဏ်အင်းတွေကဆွတ်ထုတ်ခံရတဲ့စိတ်ဒီဓမ္မဆိုတဲ့ကောကိုယ်တခုပြုတ်ရပြီပါပြည့်တယ်နှကောင်းချိုးမရှိတဲ့နေရင်တကောင်လို့ပဲနှကောင်းချိုးမပါပဲတဲ့နွားတော်ထွက်ထားတာကြာပြန်ခန်းဖို့သိခဲ့လေရောရာရောခြံရောအခုရှောက်ပြီးစီးမဲ့တမ်းပဲစားတယ်မလားလေခြံရာနေတွေ့ရအောင်စားတယ်လေရှိချက်ချင်းရရှိနေကလာတိုင်းလာတိုင်းအဲ့ဒီနွားကိုမလုပ်တော့ချဲ့တယ်စေကိုလေပဲကုစကြေးသေးမှာကိုမထမ်းနိုင်ရဲ့ကိုစကြေးကကြေကြေးလေးပြေးပြေးတော့ခြေပြားကစပင်ပြားတလန်ရှိတဲ့ခန္ဓာကကိုကျက်စားတဲ့စကြေးအဲ့ဒီတလန်ရရှိတဲ့ဉာဏ်ပပပါနော်ဒီခန္ဓာထဲမှာမထမ်းနိုင်ဘူးအပြည့်ထွက်တယ်သူများစကြေသွားစားတဲ့ဘာလို့စကြေပိုက်ခြင်းကရှက်လို့သူပဲဒီစိတ်ကိုလည်းပဲဘုရားပရိသတ်ကြားရရောက်တာနာရရောက်ပါရောက်ရင်ရောက်တော်တဲ့စိတ်ကိုရကားလေးဖြစ်လာဒေါသလေးဖြစ်လာအဲ့ဒါအယက်ခံရတာပဲနာလို့မလားဟုတ်ပါဘူးအေးအဲ့ရာကုဏ္ဏခေါဏသတိကတောက်ချစ်တဲ့နေရင်တကောင်းတဲ့သူလက်စွာသောစိတ်တန်စိတ်ကို
Saligatam,
ကအလံမေဂိယမတော်ဘူးအကာလမေဂိယအချိန်မရောက်သေးဘူးအလံမေဂိယမတော်ဘူးပြောတာကမင်းတော်ရဲ့မင်းလည်းတယောက်ခဲ့မိကိုခိုင်းလို့ပြေးတယ်ဆရာအလျာဏမိတ်မင်းအနာမရှိမင်းကြည့်နေတဲ့မှန်းကြတဲ့မှားတယ်ငါဘုရားလက်ပြီးအလုပ်ကြွေးမရှိဘူးတပါးလေအဲ့ဒါကြောင့်အကိုကြီးရဟန္တာပါလာတဲ့ဒီဆောက်မအောင်ကွာအာဂမေဟိမိကြီးအဲ့ဒါပြောတာသုံးကံလောက်ချက်လျှောက်တော့မြတ်စွာဘုရားကမတားတော့ခိုင်းသာဆုံးသွားရောလွတ်တယ်မြတ်စွာဘုရားတော်ပေါ်မှာတပန်းနဲ့နေရဝတ္တကံကိုလျှောက်ဝတ္တဘိကိုစေသမီးကလေးနဲ့ခွာကောမြေတဲကရေခတ်ချမ်းပြီးတော့တောင်းပေါ်တဲ့နော်မိကြီးကလှုပ်သွားတာ။ညာသိနေတယ်ဒီကိုတော့ဘာဖြစ်လိုက်လဲသိတယ်။ဒီကတော့ရဲ့ရောက်ဒီပင်ရင်မှာဒီတိုင်ခင်းငါတတ်တဲ့နိုင်လေးသမီးကလေးခောက်ခဲ့ပြီးတော့ပြေးသားချာ။ဘိုးကြီးတွေနဲ့ငါတတ်တဲ့နိုင်လေးသူ့ဘိုးကြီးချုံတာလည်းပင်ကြီးကောင်းကောဆွဲပေးပြီးလုံးဝသူရှုံးပြီးအဲ့ဒီမှာထိုင်လိုက်ပါလင်ကအခုစိတ်တော်တမလေးခွေဥဇောကာယမဏိတာယခတဲ့မိတ်ကိုဖြောင်းပြန်ကလေးသူထားမယ်ပရိမောဂတတေဥပဒါမိတဝံထွက်လေဝေလေရှိရန်ကိုတတိနဲ့ထိမ့်မယ်သူတို့လေးသုံးချက်တိုင်လိုက်ဆောစောကပြောခဲ့တယ်လို့တိုင်လေးချွတ်တယ်ကျိုးလေးပြတ်တိုင်ကျတယ်ဆိုတော့ဘာပြောလဲမိညာလေးဟမ်တတိတိုင်ချွတ်တာကခက်လေးဝင်လေးပြောက်သွားတယ်ကျိုးပြတ်တာကသတိဒီလိုသာနော်မင်းကြီးကဖြစ်နေတယ်ဘုရားကမသွားနဲ့ဇောသေးတယ်ဇောသေးတယ်ဆိုတော့ဘုရားကမှလေ့ကျင့်တယ်မြတ်စွာဘုရားကရှောက်ကြည့်ပြီးတော့သူ့ကို training ပေးတယ်မဟုတ်လားမှန်ပါဗျာအဲ့ဒါကိုပြစ်ပွားပြီးတော့သွားတော့သူ့ပါအနာမှာဓာတ်ဘုရားအဘိယတိပဲတပါးလက်ဖြစ်နေတော့အခုဤလိုသေးတယ်ရှောက်ကြအောင်မရှောက်ဘဲထွက်ပါခုတော့သူ့မှာဖြစ်ပြီးတိုင်လဲကျုပ်ပြီးကျိုးလဲပြတ်ခန္ဓာရောက်ကြတော့တေယောကာမဝိတေကဥပ္ပေသံတိတေယောဝိတေကဥပ္ပေသံတိဝိတေ၃ပါးနှိစ္စတေကာမဝိတေယဗျာပါဒဝိတေယဝိဟိသာဝိတေယဘယ်နှမျိုး၃ပါးကာမကုံစိတ်ကုသိပါတာမယဘာဖြစ်လဲတို့တို့ချုံးနေရင်စိတ်ကိုယ်ထဲမှာသူဒီတဲ့တော်ကြီးတစ်ခုလုံးကရွှေနေတော့ကြီးတဲ့ဒီပညာသူရဲ့ဖြစ်ပလိကြီးသူဝိဒ္ဓတဲ့သင်္ကန်းတဲ့အကောင်လုံးကမင်းမြောက်ပစ္စာမင်းသေးတော်ရဲ့မျက်စိပဲခိုင်းနေတဲ့ကိုတော်ကြီးရှင်မယင်စိတ်ပေါ့ဖြစ်ပေါ်နော်ဘာနဲ့ပါလွတ်သွားတာတိုင်ကျုပ်ပြီးတော့ကျုံလို့ကမ္မဝိတ္တဆိုတာအဲ့ဒါခြေတော့ကဇတ်တော်တွေဖတ်လေဘယေတိဘလောက်ပြစည်းစိတ်ကံတည်းဆိုတာဝိပယပေါင်းဘလောက်လို့ဆိုတာလည်းကြားလို့ရတယ်ဘောင်းနေချီအဲ့ဒါစည်းစိတ်ခံပြီးတော့ဘယေတိဖြစ်နေတော့မှအိမ်လေးရဲ့မင်းတစ်ပါးကသူ့တိုင်းကြီးဝင်တိုက်ဆစ်ဖြစ်ဗျာပါဒဝိတ္တဆိုတာအဲ့ဒါဆစ်တယ်စေတဲ့ခါလို့ကောင်းတော့ဆက်ကဲသူကစေပွဲမှာနိုင်တယ်အဲ့ဒီရတော့ဘယ်ဖမ်းပြီးတော့ရှိတော့တွင်အလေးပဲဖြတ်တတ်กว่าဘာဖြစ်တာဝိဟိန္တာဝိတ္တဝိတ္တပဲနေပါဘာပါဗျာကာမဝိတ္တရပြန်ပါတဲ့ဝိတ္တရဝိဟိန္တာဝိတ္တရအဲ့ဒါကြောင့်အာသမတော်ပိဂိယကရှင်ပိဂိယမှာတယောဝိတ္တကဝိတ္တသုံးပါးတို့ဟာဥပ္ပေသံတိဖြစ်ပေါ်လာကြလေကောင်းပြီ
ဘုရားပြတ်တတ်ကြည့်ပြီးတော့တရားသိသွားတာအဲ့ဒါတွေနေဆက်တောင်ချုံးလဲခွန်ရဲလောက်ကြာမျက်စိဖွင့်ကြည့်တော့ဘယင်မဟုတ်ဘူးဘုရားဟာရွှေနဲ့တွေ့ကြည့်တော့ဘယ်လိုမဟုတ်ဘူးဟာဘယင်တော်ကြီးနော်စိတ်ဟုတ်လားပန်းစင်းလာတော့အမျိုးမျိုးပဲမြောက်လိုပဲမြင်းလိုပဲနွားလိုပဲဝေးလိုပဲငန်းလိုပဲဒီလောက်ပဲထားတော့ရှင်မဆိုးလို့နော်ဆဲ့ရဲ့တော့မောက်ပြက်ပစ္စည်းတွေပေါ့နော်အဲ့တော့ဗာမြစ်တာလဲဆိုတော့ကာမဝိတ္တဆိုရင်အစိတ်နဲ့ယမနဝိတ္တဒေါသအစိတ်နဲ့ဒီလိုမဟုတ်လားဝိညာဉ်ကဝိတ္တဒေါသအစိတ်နဲ့အတိတ်တည်းအဲ့ဒီအစိတ်တွေကိုဖြေမဲ့ဖြေစေအန်တီဒုတ်ဆိုတာကတော့ mindfulness တတိယနော်ဒါကဘာလို့လဲတာဒီအစိတ်တွေဒီကနေ့အစိတ်ဖြေစေလေးထောက်ကြပါတတိပဋ္ဌာန်ဟုတ်လားအဲ့ခါနေလောက်ကြာတော့ဘာသမာဓိမှမဖြစ်ဘူးဝိတ္တသုံးပါးနှိစ္စတာနဲ့ရှင်းပြပြသူတို့ပဲကလေးနဲ့သင်္ကန်းလေးတန်းပြီးတော့ပေါ်ပြန်တက်ဘုရားရှင်ပြန်ရောက်ညစာဘုရားထံအောင်ပြန်ရောက်လွတ်လိုက်တဲ့ဆောင်ဘယ်လုံးလေးတွေနဲ့မှချီကျော်လေးတွေနဲ့လွတ်လိုက်တဲ့ဆောင်အဲ့ဒီအချီကျော်လေးကဆောင်ကြပါလို့ဟောခိုင်းတထောင်ရှိတယ်သူဘလောက်တဲ့ထာဝရမင်းတဲ့ရှေ့ပြက်လို့ပြရတော့အဲ့တော့ပြရတော့ပြန်လာဘုပ္ပိနာကောင်းတဲ့ဥပမာတခုဘုရားပြောဟဲ့မင်းကြီးကမင်းကဗာတဲ့လူလဲဆိုရင်ဒီပါတာကနဲ့လူလဲရောဒီပါတာကအဲ့တော့ဘောဇေရကြီးတွေကဘာသာပြန်တာကန်းရှာနဲ့ဒီလိုအငဲ့အန်ရှာမြေပဲလည်းလည်းမှသွားတဲ့သင်္ဘောတွေရှေးခေတ်ကကွန်ပတ်ဆာမရှိသေးတဲ့ခေတ်ကလေနှစ်တွေကိုထရိနင်းလုပ်ပြီးတော့သင်္ဘောပေါ်တင်သွားတယ်တော်ရဝေးဝေးသွားပြီဆိုရင်ဘယ်သွားမှမသိဘူးရှေ့လာတော့လားနော်ညာကောကနဲ့တွေ့လိုက်တဲ့စင်ကာပူသွားမလို့ဘယ်သွားမှမသိဘူးအိန္ဒိယသမုဒ္ဒရာထဲမှာဝေးနေကာကာကြီးထရိနင်းလုပ်တဲ့ခေတ်ဒါကမင်းကအနောက်ကအိန္ဒိယသွားဒါကမင်းကတောင်ဘက်အင်ဒိုနီးရှားသွားဒါကမင်းကအရှေ့ဘက်စင်ကာပူသွားပုံတော့အပ်တယ်အဲ့ဒါပြောလိုက်စင်ကာပူဆိုတဲ့ကမ်းကိုတွေ့ရင်အဲ့ဒီအကောင်နားသွားပြီပြန်မလာဘူးအင်ဒိုနီးရှားသွားရင်ဆိုတဲ့ကောင်ကလည်းအင်ဒိုနီးရှားချုံးကိုတွေ့ရင်သူလည်းနားသွားပြီပြန်မလာဘူးဒီရောကြောက်လို့တဲ့ကောင်ကလည်းတွေ့ရင်နားလိုက်ပြန်မလာထရိနေလောက်တာအဲ့ဒီတဲ့ပြန်မလာတဲ့နောက်ကိုလိုက်သွားရင်ကျုံးပြီးမတွေ့ဘူးလားတွေ့ပါဗျာကဘာဥခေတာစနစ်အဲ့ဒီကျုံးကိုရှာခိုင်းတာရှာမတွေ့ရင်အဲ့ဒီနေ့ကဘာဖြစ်ပြန်လာမင်းကပြန်လာဒီလိုပေါ့လားအေးတဲ့ဘောနဲ့ပြန်မရောနိုင်ရတဲ့ခန်းကြီးလဲရှာမတွေ့တော့ပြန်လည်းမသိမှာပဲမလားမေကြီးရတောင်ပေါ်ပြန်လက်သွားတယ်ဘယ်ပြန်ရောက်တာတောင်ပေါ်ပြန်ရောက်တာတောင်ပေါ်ပြန်ရောက်တာတောင်ပေါ်ပြန်ရောက်တယ်နော်တောင်ပေါ်ပြန်တဲ့ဘုရားရှင်ပြန်ရောက်တော့ဘုရားပြောတန်းချတဲ့ကဲနားကြာမပြေလို့ဘုရားပြန်တက်လာတယ်ဘုရားရှင်ပြန်ရောက်လာကဲရှိမေဂီယာဓမ္မတိယကိစ္စယာပဏိယမေဂီယာခြေတမေဂီယာကိစ္စယတောပါမိကမဏိယခန္ဓာကျန်းကျန်းရှိရဲ့လားယာပဏိယမြတ်မြတ်တတရှိရဲ့လားဒီကောင်းတာမေဂီယာယေသောတောပါစေပြေလာဓမ္မယေတော်ရတာတမာတိကြီးများကိုရရဲ့လားဇာရတော်ဘုရားဘုရားမေကြီးအဲ့ဒါရှင်မင်းကစိတ်ပြည့်လက်ပြည့်နဲ့ရှောက်ဘာသမာဓိမှမရဘူးမြတ်စွာဘုရားရေခေါင်းရဲ့လုံးကတပည့်တော်ဘယင်ဖြစ်
ကိုနေရလုံးလုံးပါပြည့်မြတ်ရှိတဲ့ဖိတ်ခိုင်းနေပြီမဲ့ဒီမကြီးနဲ့ဘယ်ပြည့်တဲ့လူပြည့်ဝိပယပြည့်တဲ့လူပြည့်အလုံးလုံးပြည့်နေကြပါနော်အဲကျိုးပဲဆိုတော့ဘုရားကြီးဘုရားပြိတ္တကြားဖို့လိမ့်မယ်ပြည့်မှုတဲ့လူတော်နဲ့မင်္ဂလာတော်လေးစိတ်ရဲ့အနိနာရှိပဲနာတရေသောတော်ကဘုရားလုံးတော်ဘုရားလေးမရှိဘုရားတပည့်ရဲ့တော်ရစကားမှာနေတော့မှာဆရာကြီးကလည်းပြောရသေးတယ်ကြီးတော့ကြီးမျိုးကိုကောင်းတယ်ကွာတဲ့ငါလည်းလာနေနေတယ်ဒါပေမဲ့ဒီပြေကျောင်းမှာမရှိဘူးဒီကျောင်းနဲ့ရှိတော့တပည့်ရဲ့အနိနာမှာကြောက်တယ်ဆိုတဲ့အိုက်တိုင်းရှိတယ်အဲ့ဒီအိုင်လောက်အိုင်ကမလေးမှာကမ္ဘာတဲ့ကျောင်းလေးဆောက်ပြီးတော့လူတွေမှလာလာနေတယ်ရပဲလို့တာယာတဲ့အချိန်တခါတခါညနေဆောင်လေးဘုန်းကြီးတို့သဘေကံပြည့်လာတယ်။ဘုန်းကြီးနဲ့တရားရှင်တွေမောင်ကြီးတွေပြောမှာပြန်ပြန်ဆင်းသွားတယ်။ဆင်းရဲလို့သိကောင်းတာတော်များကြီးတွေဘုန်းကြီးတို့ချိန်များတော့ဆင်းရဲမရ။သဘေရဲ့စကားတခါတခါကြီးစရာတွေပြောတယ်။သူကဘေးတယ်ဆိုတော့ကဟေးအချိန်ညာနေကြတာ။တရားစကားကပြီးရင်မင်းရိတ်တာတော့ပါလားပါလို့ပါလေဆရာတော်ပလင်မရှိသေးဘူးလို့ပဲပြောလိုက်တယ်တပည့်ရဲ့ဆရာကြီးရှိတော့ကဘုန်းကြီးတို့ပြေးဘူးလေဘာပြီးတော့ဘုရားကတော့တရားပါညာမင်းမြန်ဆွေးနေတော့လေးပြေးလာခဲ့တဲ့ဆရာကြီးတဏ္ဍာမဘုရားကအဲ့ဒါဆရာကြီးကဘုရားနေတရာပါလေဝိဒိတတရားဟောပါလေဘုရားကျမ်းမှာဟောတာလည်းနေလက်ဟောတာတနေ့လုံးတစ်ခါလုံးလက်ဟောတာမျက်ပုံလေးကျုပ်တော့ကြည့်အင်းမင်းဥစားကဥပွေးနေဒီလောက်နေတာဘုရားတဲ့လူပြောနေကြပါလေဥပွေးနေပါဘုရားတို့တရားဥပွေးနေဥပွေးနေရေခဲ့တော့ရေချာမှာလောင်းတာလောင်းနေတယ်အောက်ကအိုးခွေးတွေကရေကကိုယိုထွက်နေတဲ့တရားဟောတာအိုးခွေးရေလောင်းတာပဲကွာဒီလိုပြောတာဘယ်ရဲ့ကြောရှိနေရတော့မှမင်းနေစေဒါပဲဆိုတော့ရှိလို့ဒီလိုပြောတာလေဘုရားမရှိပါနေခွေးရဂေါတိဘုန်းကြီးတော်ကအိုးခွေးရေလောင်းတော့တယ်ဒါပဲရေပြောတော့ပြင်းနေနော်တင်းတွေကိုရေလုပ်လေအဲ့ဒါပြောတယ်ရည်ရတော်ရဒေရာရှေဥမေစရာကပြောတာတည်းမြောက်လို့ပါတပိဒတရားရိတ်တာယောဂီတွေတရားပို့ချရင်ပို့ချရင်တကယ်တကယ်နင်းနေနာနာလေးတပိဒတော့ရှုံးပါလေဗျာမိညာရဘူပါဆိုတော့တန်ပေါက်ကလေးပေးတယ်အဲ့ဒါလေးအရှင်ညာနေတရာကျက်ရင်ယူထားအရှင်မရတပည့်လုံးတပည့်ရဲ့ဆိုတော့ပြောလို့အိုးခွဲရေတောင်းနေတဲ့ဘုန်းကြီးဆိုတော့တပည့်လုံးပြောတဲ့နေနေပြောလိုက်တဲ့ဆိုပြီးတော့စာလေးပေးသွားတယ်ရေးမတာပဲနဲ့ရဒုရဂီမြတ်တရားကိုရှာခြေရာရှင်းပါဦးလူကရင်သာစိတ်ကအိမ်မှာမဲတော့ကောစေသာတော်ကြည့်ရစိတ်မစိုးရဘူးတရားကြီးများတရားကိုရှာလူကရင်သာစိတ်ကအိမ်မှာဘာပြည့်နေလဲတိုင်လဲကျော့နေပြီကျော့လဲပြတ်နေပြီဟုတ်လားအဲ့ဒါလေးပြောတာတရားကြီးများတရားကိုရှာလူကရည်ပါစိတ်ကအိမ်မှာဆရာတော်နောက်နောက်ပဲချက်ပါတရားကြီးများတရားကင်กว่าဘာတရားလို့ပြောကဲအဆုံးသက်ကလေးကဘယ်လိုလဲဆရာတော်တရားကြီးများတရားကင်กว่าဓမ္မောကင်ဟောကင်ယောဂီညာဟာကောင်းနေတယ်ဆရာဘုကေမောင်ကေယောဂီညာခေါင်းစကားကိုစေရင်ကုန်လက်ပိတ်ဆံမ
ီးတော့ခဏကပြတ်သေးတယ်ခနေ့စကားပြီးပြီလေးပြန်မယ်ဘယ်မှာမှမမနာပြောက်အဲ့တော့ဘယ်လိုပြေးလိုက်ဘုရားနဲ့ချက်ပါလေနော်တန်ကျွတ်တာနဲ့ကျွတ်ပြတ်တာမေခင်ရကထဲတာနဲ့ညဆောင်ပြားကိုအကုန်လျှောက်အဲ့တော့ဗျာဆရာပြန်ကိုတော့မြဲကမိဂိယကိုစောစောကဘုန်းကြီးပြောပြတယ်တရားကြီးပြန်ဟောတာနော်ဟဲမိဂိယကလျာဏမိတ်ဆိုတာဒုက္ခတယ်ကလျာဏမိတ်ရဲ့ဒီနော်နှလုံးနဲ့ပြောမှားရန်ကိုမညာမတန်ဖြောက်ပြတဲ့ဆရာသမားကလျာဏမိတ်မှားရန်ကိုလည်းမပြည့်ပေကြီးညောင်ပြမယ်ဘုရားကလျာဏမိတ်အနန္တရိဘဘာမာနိပြောပါဘူးဆိုကလျာဏမိတ်ဘုမာယာလိုလည်းပဲအနန္တလိုမပြောဘူးဆိုရင်လည်းကလျာဏမိတ်ဘု good friend make gone ဆိုတာကဒီနေ့ချက်မကောင်းတာကိုတဲ့ပဲပြောမယ်ကောင်းရာကိုတဲ့ပဲသိညွှန်ပြမယ်ခင်ဗျာပြေတော့လည်းသွားနေတယ်ဘယ်လိုပြောမယ်ပုဂ္ဂိုလ်သူရှိတယ်ရှိပါဘူးခင်ဗျာဘုရားတဲ့ကောင်းသောကလျာဏမိတ်ကဘာမှာရတဲ့သိတာအဲ့ဒါကိုသူပြတာကကိုရရှင်မယင်ဖြစ်တိုက်ပွဲတွေပါနေတိုက်ရတုမင်းအနိုင်ညာလက်ဖြင့်ဖြတ်သစိတ်ထဲမှာလုပ်နေတာလေနော်မျက်စိပွဲကြည့်တော့ဘာဟာသေးတော်ကြီးနဲ့ပင်တော့ချုပ်တဲ့ဘုံကြီးဖြစ်ခလေးရကြတော့ငါပြန်တော့မယ်ဆိုတော့ဘုံပြန်တဲ့အဲ့ဒီမှာမြတ်စွာဘုရားအာနာပါနပတိဘာဝိတ္တဘာဝိတ္တကုပ္ပစီတာယဒိဋ္ဌိဝိတ္တေကိုဖယ်ဖို့ရံတွေ့အာနာပါနကမ္မဋ္ဌာန်းမှာအကောင်းဆုံးပဲနော်ဝိတ္တေကိုဉာဏ်စီကိုဘာကမ္မဋ္ဌာန်းရှုရအာနာပါနဘာလဲဘာလဲကိုပြည့်မပြောကြတယ်နော်အာနာပါနကဝိတ္တကိုဉာဏ်ဖို့ရံတာအကောင်းဆုံးဒီပဲတမာတိတူထောင်တဲ့နေရာမှာအရင်ကနေဝိပဿနာကုရတဲ့ပဲသိခေါ့။ဘယ်နဲ့ဝိသုဒ္ဓိမေအဋ္ဌကတ္တအာနာပါနကမ္မဋ္ဌာန်းကိုဖွင့်ပြတယ်။အာနာပါနသတိနေနေတာတခန်းလုံး။အဲ့ဒီမှာပြောထားတဲ့စကားလေးနှလုံးရှိ။ဘုဒ္ဓကံသိစိတ်တပိတဝါ။ရေးလိုက်ဟုတ်တော့ကံသိစိတ်တပိတဝါဆိုတာဟုတ်တော့ကံသိစိတ်တပိတဝါဟုတ်ပြီဖိုကတ်ရှူအမိုင်းအန်ဒီတက်ရှင်ပလိစ်စိတ်ကိုထိတဲ့နေရာလေးချိန်တာနှခေါင်းလည်းမဟုတ်ဘူးလေလည်းမဟုတ်ဘူးဘယ်လိုပြေတာကဒီဒီအဲ့ဒီလိုမှမသွားပဲသက္ကတနာတော်ထွက်တယ်လိုက်မယ်ဝင်းနေလိုက်မယ်ထွက်တယ်လေးနိုင်တော့တခါတလေမှာသမာဓိလေးကမရတရဥပစာရသမာဓိလောက်ရအပ္ပဒသမာဓိကုက္ကဋ္ဌိလေးလေးမှာတန်လိုက်ကြည့်ပြင်းနဲ့စိတ်ကြဲပြီးခိုးလိုက်ကြည့်တော့ကောင်းနေတယ်တော့ရှောက်ကြည့်တယ်ကြည့်လို့ကောင်းတယ်လေမြန်ရဲ့တောင်းကပြီးခိုးလိုက်ကြည့်လို့ပဲတပြေးပြေးလေးလည်းမပြောက်လည်းသွားရဘာမှမကြောက်လေတပည့်သာရှုရင်ဖြစ်တာအရဏတိမြတ်တဲ့တပည့်သာရှုမလို့နှစ်ခုရဲ့ပုတ်တိုက်တဲ့သဘောလေးကိုကြည့်တယ်အဲ့ဒါကိုဖုံထောခါတာဘာဒီမှာတဲ့တောင်းကြီးတတော်ဘုဘက်ကလူတယောက်ဒီဘက်ကလူတယောက်လွှမ်းနေဆွဲတာဆန်းနေတဲ့လူတယောက်ကဘာဝကြည့်ဘုဘက်ရဲ့ပြင်းနေတဲ့လွှမ်းနောက်ကိုရှောက်လိုက်ပြီးတော့ကြည့်ဒီမလားကိုယ်ပဲဆွဲရတာကိုယ်ပဲလုံးနေတော့အဲ့ဒါကိုလိုက်မလားသို့မဟုတ်သစ်တုံးဆိုင်ကြည့်မလားသို့မဟုတ်လွှတ်တဲ့ပြတာနဲ့စားစားသားတော်တဲ့မူရာကိုကြည့်မလားရှင်းတယ်နော်ဘာကြည့်လွှတ်တဲ့ပြတာပေါ့စားတော့ဖွာတယ်လေဖွာတယ်ကြာတော့လွှတ်စွာမုန်းလေးလေးကိုမြင်လိုက်ရင်မကောင်းဘူးလားမှန်ပါဗျာလွှတ်ဆွဲတဲ့ဥပမာရှိတယ်ဒါအထမနာအဲ့တော့ဒီအဲ့နဲ့လေးမြတာတွေရှိသေးတယ်။အဲ့တော့လည်းပဲမလိမ့်လာပြီဘူး။အဲ့နဲ့လေးမြတာတွေကိုလည်းမလိမ့်လာပြီဘူး။အ
anak mana tang tha ba ba lu mot lou ni no phaya dai phaya dai tam ma tam mo di nyan lu anak mana ne sai yu la da le lo tri pyu phaya dai le ma lut de tu ma tan ha anak mana era da phaya ga pyo ni de he wi de yin bu ya anak mana ne lo ya me wi de anak mana de wi de ko ni si အကယ်၍မင်းရာဂတွေဖြစ်နေတယ်ဘီဗီယာသောင်းချောက်တော့အဲ့ဒီတော့ရာဂတွေဝင်နေတဲ့အချိန်မှာအတုပလောက်ရမယ်တဏှာရာဂကိုပယ်ဖို့ပဲတတ်မဲ့ဖြန့်မဲ့လို့ဒေါသတွေဖြစ်လာရင်ဘာလို့မေတ္တာပွားရမယ်တဲ့သုံးခုတွေပြောလိုက်အာနာပါနသရိပါဝိတ္တပဝိတ္တကုပိစေရာယဝိတ္တနေဖို့ဘယ်အရမဏပေါ့အတုပပါဝိတ္တပယာကတ္တပါနာယယာကကိုပဲဖို့ရပါပွားမလဲအာနာပါနပွားမိမိရဲ့သဘောချုပ်တဲ့စည်းစိမ်ခန္ဓာယာကမပဲနိုင်လို့ဖြစ်တာပဲနော်အဲ့ဒီသဘောချုပ်တာကိုအတုပပြင်အောင်ကြည့်လိုက်လို့ရှိရင်ဘယ်ယာကလာလဲယံသူမင်းနဲ့စိတ်ခင်းမိလာတဲ့အဲ့ဒီကောင်ကနော်ဒေါသမှာเอ๊ะเมตตาภาวนาปัจโจตตัปปานะยะไอ้นี่โดษะโหบาเนี่ยเปลี่ยนมาเลยเมตตาเนี่ยเปลี่ยนมาเอ็นดิดุเนาะฉีซีนี่เปลี่ยนไปเมเอราตังกะกัลยาณมิไม่ရှိโหดิโลผิดตาไกลดิตบอมาเว้ยนี่เปมามาตั้วเนี่ยတိယအယက်ကိုတတိကပ်ပြီးတော့ရှုမှတ်ပြီးတော့ဘာပန်းနဲ့ဒီပြောပြပြီလေတန်တော့ခိုင်ခိုင်စားဂျိုချီနာနခေါဝရိယဆိုတဲ့ခြေတန်နဲ့ရက်တန်တော့ကပါလဲဘယ်လိုနွားကပါလဲစိတ်ဂျိုကပါလဲပတိဘာချိန်နေရက်အတ္တတပတ္တတထံပေထွက်လေဝလေစရဲ့ချီတိုင်းမှာကုဋ္ဌောနသရိဏကောင်းจิตေနှောင်းတဲ့သူသောစိတ်တန်စိတ်ကိုတတိယတေနသရိတိဟူသောချိုးဖြင့်ဒါလံပန္ဒိတဝခဉ္စွာချီနှောင်းပြီးတော့မှာဝရိယပတောတိနဝရိယဆိုတဲ့အချိန်လုံးနဲ့ဓမ္မေဓမ္မေယထသောဇာမဂ္ဂေသုမတော်ဘုနိုင်ကြပါစေကောင်းသတည်အတာဂတောကအာယတမမေကိယအရှင်မေကိယမထေရီဘဂဝတ္တဗျာရှင်ကိုရမြတ်ရဲ့တန်တော်မှဩဝါဒံအနိတဝအဆုံးမဩဝါဒကိုမသာနာယူပြီးတော့ပါဧကကောတယောက်ကြီးဒီဘယ်နေရာလဲဥပက္ခတာစိတ်ကြီးရာရက်ကိုချင်းတတ်တော်မူတယ်တောင်းဖို့ဘုရားနာကဘုရားပါတော့ဧကတယောက်ကြီးဒီဥပက္ခတာစိတ်ကြီးရက်ကိုချင်းကလည်းအပ္ပမတ်တော်ဘုရားပေးလိုက်တဲ့ instruction ပေါ့ညာချက်တဲ့ကောမပိမလျောအတ္တပိပြင်းထန်သောလုံးကဝရိယလည်းရှိတယ်အတ္တပါဝရိယကိုဘုရားဒီနေရာဗာနဲ့ပြောလဲဆိုတော့ယေဝညာစုခံရတယ်ဒီတော့လည်းပြည့်ကျိုးပို့ကျိုးသွားတယ်မောဇောကသမန်ပြည့်တဲ့ဘုရားသာယေဝသာမြတ်မှန်တယ်လို့တာအဲ့ဒီယေဝမှာညာစုတဲ့ပုဂ္ဂိုလ်ဒီအဲ့ဒီချိန်အရေးကြီးပါတော့ညာစုတော့ဒါအရှိပဲဒါလည်းမဟုတ်ဘူးတချို့လူတွေကတည်းဆရာသမားတွေရောမိဘတွေရောဆွေမျိုးတွေရောဒေါက်တာတွေရောသမားတို့တွေရောဝိုင်းလာညာဆွေတို့တန်တရာရှိတဲ့ဘုလိုတော့ခဏနေရောခဏတရာဘာလို့နေရောစုံစမ်းရေးကောင်းရှင်ပွဲအဲ့ဒီမြာဘယ်အကောင်ပြည့်တယ်ပြည့်တဲ့လူလက်ရှာဘယ်အရက်ကဘာလို့မျိုးလဲအသားအရာမှာဘယ်လိုလဲအရက်ကဘယ်နှပြီဘယ်နှလက်မှာဘာရွေးချက်နဲ့ပြည့်တယ်အဲ့ဒါကိုသူတည်တနာတော့တစ်ဖွဲ့နောက်တစ်ဖွဲ့ကဒီမြ
ေတိုင်းလုံမတိုင်းမြန်ရွက်တိုင်းအစိတ်တွေကိုစီစစ်ဘလောက်နဲ့သွားရတယ်မြန်ကိုလည်းပဲသူတေသနာလုပ်တဲ့ကော်မရှင်တစ်ခုပွဲပြည့်တဲ့ကောင်ကိုလည်းသူတေသနာလုပ်တဲ့ကော်မရှင်ပွဲအဲ့ဒါဖွဲ့ရှင်းဖို့လည်းတည်တော့အေးအဲ့ဒါရင်းကြီးလို့ဆိုတာကမြတ်ဆွေတို့ဒါယစီသိတာပဲမဟုတ်လားအဲ့ကောင်းရဲ့နေနေတာရှင်းနေတာအဲ့ဒါသိဖို့အတ္တပဝရိယဆိုတာအဲ့ဒါဉာဏ်ဉာဏ်ဉာဏ်တော့ရှင်းနေနေသိတာပဲအတ္တပင်ကိလေသာမှာဘုံရန်ကိုပုံမှန်စေတာခန်းချောက်စေတာတဲ့လုံနာဝရိယရှိသည်ဖြစ်၍တတိမာတတိတရားလက်ကံသာလည်းနှာခေါင်းကြည့်ရကျွန်းတော့ပရိဒတ်တော်ခန္ဓာလေးကိုဆွေလို့သောစိတ်ဓာတ်ကြီးတည်ဖြစ်၍စိတ်ပဲလွတ်တာခန္ဓာလေးလွတ်တာအင်းဒီစေဝေဒီဖတ်တော်ဘောရီတလန်ရှိတဲ့ခန္ဓာလေးရစိတ်ကိုအပြင်ထွက်ခွဲမပေးဘယ်လိုမလားဟိတန္တခန္ဓာလည်းကိုစေတနာစိတ်နဲ့ရှိသည်ဖြစ်၍မံပသနောသုံးလုံးပသံတံပသနောပြပတံပသနောမံဆိုရကစနစ်တကျဆက်စနမတိကံပါဆိုရကဒီတိအသေးစိတ်ဇာနာဆိုရက understand လားလေသင်ကျော်နေရကြည့်လိုက်ရင်ဘာနဲ့မှကြည့်တယ်ဘယ်လိုဝင်နေတဲ့ကောင်းတဲ့ဒီကိုဆက်စားခြင်းနဲ့ beginner တွေတွေ့တော့တာပဲဒါပေမဲ့စနေနေ့ကဆက်ကြည့်လို့ကြည့်နှာခေါင်းလည်းမရှိဘူးထွက်လို့ဝင်လည်းမရှိဘာနဲ့မှကြည့်တဲ့နည်းဆိုရင်ဒါလေးပါးကြည့်ဘာနဲ့ပါကြည့်ဒါလေးပါးဘူးပြီးတော့ထွက်လာနွေနွေလေးထွက်လာအေးအေးလေးဝင်သွားတယ်နော်ကိုယ်ရည်လာဒေဇောအကြီးကြီးထွက်လာအခဲကြီးထွက်လာအပေါ့တော့ယူစီတာဖွဲ့စီတာအပေါ့ပဲဒီလိုပေါ့ကူရာရည်ကဒေဇောတွေနော်တွန်းနေတယ်နာမည်ရကိုတွန်းနေတယ်ဘာဖြစ်လဲခွာရောပဲငကောင်းပေါ်ကြည့်ဒီမှာအမှန်ကအဆိုင်ကြီးကြီးမရှိဘူးတင်းတင်းကြပ်ကြပ်တကားတကားတွေ့လေပထဝီပဲအရပန်းပါစာနာဝိပဿနာအဓိကနေကူတော့ခေါ်မလားအဲ့ဒါထိရအကြံသတိကချင်းနော်ဆိုဝေလေထင်ရှားဝေလေထင်ရှားယုတ်တရားယုတ်တရားလေးပါးွယ်အောင်ကြည့်လေးပါးဝေလေထေရှာဝေလေထေရှာယုတ်တရားယုတ်တရားလေးပါးွယ်အောင်ကြည့်လေးပါးွယ်အောင်ကြည့်ဆိုဝေလေထေရှာယုတ်တရားလေးပါးွယ်အောင်ကြည့်ဝေလေထေရှာယုတ်တရားလေးပါးွယ်အောင်ကြည့်ဝေလေထေရှာရှာပါတယ်ရှာပါစိတ်နော်
ပညာအဲ့ဒီပုံကလည်းစိတ်ကြီးရဲ့ရွယ်မှမှာအောင်ချိန်နဲ့တူရဲ့ပြီးနေတာကဝရိယဒီပုံကနေပြီးတော့လွတ်တယ်မသားအောင်ကျိုးနဲ့ချီထားပြီးတာအတိဝရိယပတိပညာစိတ်ထဲလည်းဒီပုံမှာစိတ်ကလေးမြင်းနေတယ်သမာဓိပဲပေါ့နော်အတိကျရှာအတိကျရှာနန္တယနန္တယမာဝွယ်အောင်ရှုမာဝွယ်အောင်ရှုအတိကျရှာအတိကျရှာနန္တယနန္တယမာဝွယ်အောင်ရှုမာဝွယ်အောင်ရှုဆိုအတိကျရှာနန္တယတယ်လို့မလားအဲ့ဒါဆိုလည်းဘုန်းကြီးတို့ပြိဿလွယ်ပြီပေါ့ပါလွယ်လေကဏ္ဍဆိုတဲ့အဆိုင်ကြီးပြုံးကြတော့ကိုအလားတရားထိုင်နေတဲ့ဒီသာဝတိနော်တရားခေါ်တရားနာတို့လူသားကိုဓမ္မယုံခေါ်တယ်ဘာနဲ့ဆောက်လဲတိသားရဲ့အတိုင်းโอเคကဲတရားမနာဘူးခွေးဒီဝဲဒီချုံဒီချက်ဒီဒီထဲမှာတော့ကတရိษာယုံကြည်ပြတော့ကဲတရိษာနေတဲ့မလေးဘူးတဲ့ဘယ်နဲ့ပြပြချင်းလမ်းနေမယ်မဲဒီတော့ဗဂရန်ပယ်လေးဆိုတော့ပြတော့ရွှေနန်းတော်လေးပေါ့အဘဟုတ်ဘူးရောက်တဲ့နေ့မှာတမယမြောက်ပြီးပြီးတဲ့ဟောက်ရှ်အိမ်ပြသွားတယ်အိမ်ကောကောဂျန်ကောကောနန်းတော်ကောကောအိမ်သားကောကောတရိษာယုံကောကောခေါ်ကျင်းတာကောတင်းသားရဲ့တန်ရဲ့ဟုတ်ကဲ့ရတာပြောမှာအဲ့ဒါနားလေပရိသတ်ရေးကြည့်ရပြီနော်အဲ့ဒါကြောင့်ဝင်လေထေရှားပါတရားယုတ်တရားဘယ်နှမဒေဝဘယ်နှမကြည့်ဖက်လေထေရှားယုတ်တရားဘယ်နှမဒေဝဘယ်နှမအတိထေရှားဘယ်နှမအာရဘယ်နှမရှိသင်္ခါရတရားတစ်ခုကသင်္ခါရတရားတစ်စုကိုရှိအသိဉာဏ်ရှာနေတဲ့ရပါတယ်မလားတို့လည်းသင်္ခါရတရားဝေလေခြင်းခြင်းထွက်လေခြင်းကြယုတ်တရားဒီမှာလည်းပါတရားလေသင်္ခါရတရားသင်္ခါရတစ်ခုကသင်္ခါရတစ်ခုကိုရှုတာဒါလည်းပေါ့လားငါမရှိဘူးဘောရီလို့ပြောတာအဲ့တော့အန္တဘောတဲ့ဗုဒ္ဓမှာအဲ့ဒီလိုစဉ်းစားကြတော့နေရင်ပဲရောက်ဝိပဿနာသိချင်ချင်ရောက်ဟုတ်လားသင်္ခါရဝသင်္ခါရဝိပါတံတိသင်္ခါရဝသင်္ခါရတရားဒုက္ခတံလည်းသင်္ခါရသင်္ခါရတရားတွေကိုဘာကပါဘုသင်္ခါရတရားတစ်ခုကသင်္ခါရတရားတစ်စုကိုဝိပါတံတိရှုနေကြတယ်လို့အတ္တကရဇိယတ္တကရဆရာကြီးတို့ဒီအာဟုကထင်တိကောင်းစွာမသိမိတ်ဆွေတော်မူခဲ့ကြလေကုန်သတည်းအာမမေဂိယာရှင်မေဂိယာမတေတိဤကောတယောက်ဒီလေးဥပင္ကတာစိတ်ဉာဏ်ကိုချေကတ်တဲ့တေရတော်ကြီးမစိတ်ညိဘူးဆိုတာသဘောပေါက်ကြပြီနော်အပ္ပမတောဘယပိရာလေးကိုမမိတ်မလျော်ဘူးတတိမာသူနှခေါင်းကိုတတိကျိုးနဲ့ခြိလိုက်ပြီဗမ္ပဇာနောအသေးစိတ်တဲ့ပညာကိုလည်းသူလက်ကထားပြီအာတာပိနှောင်းရတဲ့ခြေလုံးနဲ့တူတဲ့ဝရိယကိုလည်းလက်ကထားနိုင်တဲ့အတွက်ကြောင့်ဘဟိတံသောခန္ဓာလေးကိုပဲဆက်ဆက်စူးစူးလွတ်တာနဲ့စိတ်တရှိသည့်ပြည့်၍ဟုတ်လားဝိဟာရတော်ဝါညာကျိုးကိုဘုရားရှင်ကိုရမြတ်ရဲ့လမ်းညွှန်ချက်အောက်မှာအထုတ်တော်မူတဲ့အခါမှာနတ်စီရိနေဝမကြံမြင့်တဲ့ကာလအတွင်းမှာပဲ
Sana benya isa benya kaya cepat dan lelaga sedu beri tambi raisa beri tambi rajan yang lebar dan lelaga tak adu dewa arah dan atau walking dan yang dan dunia hajeto tanpa puni kau zakat ini saya sudah bukan babi tadi. Gracias.
Oh my God.